ကျွန်တော်တို့ function နဲ့ပတ်သက်ပြီးဆက်လိုက်အောင်เนาะဟုတ်ပြီဒီခေါက်ကျွန်တော် function တွေကိုကျွန်တော်ဒီလိုလေးရေးနိုင်မယ် function ဆိုပြီးကျွန်တော်တို့ function တစ်ခုတိစောက်လိုက်မယ်ဟုတ်ပြီကျွန်တော်အဲ့ထဲမှာ country ဆိုပြီးတော့ value တစ်ခုသတ်မှတ်လိုက်မယ်ဒီထဲမှာလည်းတစ်ခါတည်း value ပါသတ်မှတ်လိုက်မယ် keyword value ကိုကျွန်တော်ထည့်လိုက်မယ်ဟုတ်ပြီအဲ့ထဲမှာကျွန်တော် Japan ဆိုပြီးထည့်လိုက်ဟုတ်ပြီเนาะအဲ့တော့ print my country is so you my country is bala bala ပေါ့ my country is ဒီမှာ country ပေါ့ so you country ပေါ့အောက်မှာ function တွေအများကြီးခေါ်လိုက်မယ်အဖြူfunction ဆိုပြီးတော့ country နေရာမှာကျွန်တော်USA ထည့်လိုက်မယ်ပြီးတော့နောက်ထပ် function တစ်ခုထည့်ဖို့မယ် FUNC function ဆိုပြီးတော့ sorry function ဆိုပြီးတော့ KORE ကိုရီးယားထည့်လိုက်မယ်ပြီးတော့ FUNC ဆိုပြီးတော့ကျွန်တော်မြန်မာပေါ့မြန်မာဆိုပြီးထည့်လိုက်မယ်နောက်တစ်ခုနောက်ဆုံး function မှာကျွန်တော်ဒီတိုင်းထားခဲ့မယ်ဟုတ်ပြီနော်ဒီပုံစံကိုကြည့်ချင်းပြီးရင်ကျွန်တော်တို့ဘာကိုသေချာတွေ့ရလဲဆိုရင် function ဆိုပြီးတော့ခေါ်တော့ခေါ်ထားတယ်ဟုတ်တယ် function ဒီ function အတိုင်းဝင်တယ် country နေရာမှာဒီမှာ USA ဆိုပြီးဝင်သွားတယ်ဝင်သွားတော့ my country USA ထွက်လာမယ်ကိုရီးယားထွက်လာမယ်မြန်မာထွက်လာမယ်ဒါပေမဲ့ဒီကောင်ကကျွန်တော်တို့မထည့်ထားဘူးဆိုရင်ဒီအောက်ဆုံးအကြောင်းမှာကျွန်တော်တို့မထည့်ထားဘူးဆိုရင်my country is Japan ဆိုတာထွက်လာမှာမဟုတ်ဘူးเนาะဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီကောင် function ကိုခေါ်မခေါ်ရသေးတာဟုတ်တယ်မလားအဲ့တော့ကျွန်တော်ခေါ်ချင်တယ်ဆိုရင်သူ့ပါ function ဆိုပြီးထည့်ပေးရမယ်ဟုတ်ပြီကျွန်တော် run ကြည့်ရအောင်my country USA ကိုရီးယားမြန်မာဂျပန်ဟုတ်ပြီเนาะဒီရေးပုံလေးကိုနားလည်မှထင်တယ်အရင်ဆုံးကျွန်တော်တို့ keyword နဲ့ value ကိုတခါတည်းဒီထဲမှာထည့်ထားလိုက်တယ်ဒီမှာဆိုပြီးတော့ကျွန်တော် my country is ဆိုပြီးတော့ကျွန်တော်စာကြောင်းဆက်လိုက်တယ် comma နဲ့ country ဆိုပြီးတော့ကျွန်တော်တို့လုံးလိုက်တယ်ပြီးတော့ function ဆိုပြီးတော့ USA ခေါ်ထားတယ်ဘာကြောင့်လဲဆိုတော့ country ဒီမှာ country keyword တွေအများကြီးဖြစ်သွားတာပေါ့နော် country ဆိုပြီးတော့ value တွေအများကြီးဖြစ်သွားပါပေါ့နော် USA ရောကိုရီးယားရောမြန်မာဆိုပြီးတော့ပါလာပါပေါ့နော် okay အားလုံးကျေးဇူးတင်ပါတယ် function နဲ့ပတ်သက်ပြီးနောက်ဗီဒီယိုတွေမှာဆက်တွေ့ကြတရားပေါ့